အားလုံးပဲမင်္ဂလာပါရှင်။ Power Story Channel ကနေပရိသတ်များကြိုဆိုပါရရှင်။ပရိသတ်များရှင်ဒီကနေ့မှတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းကတော့စာရေးဆရာရွှေဦးတောင်ရေးသားထားတဲ့မဟာယာစာတူအမှုဆိုတဲ့ဇာတ်လမ်းလေးဖြစ်ပါတယ်။ဇာတ်လမ်းလေးမစသေးခင် Channel လေးကို Subscribe လေးနဲ့အားပေးခဲ့ဖို့အတွက်တောင်းဆိုချင်ပါတယ်။ဇာတ်လမ်းသစ်တွေတင်တိုင်းမှသိနိုင်မှုလဲ Notify Bell လေးကိုပါနှိပ်ထားပေးခဲ့ပါဦးရှင်။ဟုတ်ကဲ့ဇာတ်လမ်းလေးစတင်လိုက်ပါပြီ။ဒီနေ့မှာတော့ကျွန်တော်ကအထက်မြမပြည်ရှိဆွေမျိုးညာတိများထံကိုရသက်တာတပတ်ခန့်တွားရောက်လဲပတ်ပြီးရန်ကုန်မြို့ကိုပြန်ရောက်လာလို့ဦးဆန်ရှာနဲ့အတူနေထိုင်ကြတဲ့ဘရူဂရင်းလမ်းမှာရှိတဲ့တုံးတန်းတားအပေါ်တက်ကိုပြန်ရောက်လာမှာတော့ခီးရောက်မဆိုင်ပြောလာအောင်မဲ့ကိုသိမ့်မောင်ကြီးခမားစိတ်ဝင်စားနေကြအမှုလေးတစ်ခုပေါ်လာပြန်ပြီရော့ဟော်ရီမှာဖတ်ကြည့်စမ်းပြောပြောဆိုဆိုနဲ့ရက်ဆွဲမပါအမိနေရက်လည်းမပါလက်မှတ်လည်းမပါအင်္ဂလိပ်ဘာသာနဲ့ရေးထားတဲ့စာတစ်စောင်ကိုကျွန်ုပ်ကိုလှမ်းပြလိုက်ရာအောက်ပါအတိုင်းဖတ်ရှုရလိမ့်ရယ်။ယနေ့ည9နာရီခွဲခန့်တွင်အလွန်အရေးကြီးသောကိစ္စနှင့်ပတ်သက်၍တိုင်မီရန်ဦးဆန်ရှာထံလူတစ်ယောက်လာပါလိမ့်မည်။ဦးဆန်ရှာ၏စဉ်စားဉဏ်ကောင်းသလောက်ယုံကြည်စိတ်ချတတ်သောပုဂ္ဂိုလ်တဦးဖြစ်တယ်လို့ယုံကြည်ပါသည်။လာရောက်မည့်ပုဂ္ဂိုလ်မှာလူသည့်မခံဝန်းသူတစ်ယောက်ဖြစ်တာကြောင့်သူ၏မျက်နှာကိုမမှန်မိစေရန်မျက်နှာဖုံးဆုထားကလေးရိုင်းသည့်ဟုမယူဆဖို့တောင်းပန်ပါသည်။တော်တော်တော့လျှို့ဝှက်ခြင်းတဲ့သဘောပဲပြု။ခမားဘလို့အတိတ်ပဲကောက်လဲ။အကြောင်းချင်းရာကိုအစုံမသိရပဲနဲ့အတိတ်ပဲကောက်နေလို့ရောဘယ်ရလာပြီးတော့မှန်နိုင်ပါလဲ။သို့တော်ဒီပြင်ဟာဖဲထားပြီးဒီစားသက်သက်ပဲအကဲခတ်ကြည့်စမ်းပါဦးဗျ။ကျွန်ုပ်ကစာရွက်နဲ့လေရီတို့ကိုတေချာစွာကြည့်ရှုပြီးရနောက်ဒီစားရေးရသူကတော်တော်အထက်တန်းကြတဲ့လူပဲဗျ။ဘာကြောင့်လဲဆိုတော့ဒီစားရေးစက္ကူမျိုးကတကက်ကို၅ချက်ထက်နည်းပြီးတော့ဝယ်လို့မရဘူး။စာရွက်ကအင်မတန်ချော်ပြီးတိတ်တောင်တာပဲ။ဒါလည်းမကသေးဘူး။နန်းကြည့်လိုက်စမ်းဗျာ။ဟုတ်သားပဲပြုကရမန်းနဲ့တင်ရဲ့မှွေးလိုက်တာဗျာကရမန်းမဟုတ်ဘူးဆရာကြီးရဲ့နန်းသာစီလို့ခေါ်တယ်ဗျနန်းသာစီဆိုတဲ့အမွှေးကြံမျိုးဘလို့လူမျိုးကကြိုက်တဲ့တလေခမရတတိထားမိလားအိန္ဒိယတိုင်းသားတွေကထင်နေပြုအစ်စ်ပဲဗျကိုင်တီတော့အထက်တန်းစားအိန္ဒိယတိုင်းသားတယောက်လို့ကျုပ်တို့သိရတာပေါ့ဟောပြောရင်းဆိုရင်ရောက်လာပြီထင်နေပြုထိုကနမှာတိုက်ရှိမှာမော်တော်ကားတစ်စီးဆက်ရောက်လာလို့ကျွန်ုပ်တို့ကပတင်းပေါင်းမှငိုကြည့်လိုက်ရအယောက်ဖိတ်ဖိတ်တောင်းလျက်ရှိရဲ့စလွန်ကားကြီးတစ်စီးကိုလမ်းမှမီးရအောင်မှမြင်ရပါတယ်။တိတ်ကောင်းတဲ့ကားကြီးပါလားပြု။ကောင်းဆို Low Rise ဆိုတာဒီကားပေါ့။ရန်ကုန်တမြို့လိုမှလေးစင်းနဲ့ရောက်တည်ရဲ့။ဘော်ဒီမပါပဲ။ချယ်စီကြီးရောင်2000ကျော်ပေးရတဲ့ကားပေါ့ဗျ။ဒီအမှုမှာတော့ကျုပ်တို့ဖို့တော်တော်စူဖြိုးပုံရတယ်ပြုကိုသိမ့်မောင်။ကျွန်တော်ရှောင်းပေးအောင်မှတင်နေ။နေသားနေပါဗျာ။ငထမ်းရွှန်းဆိုတဲ့ငါမျိုးကနှစ်ကောင်မဆက်ပဲသွားမဖြစ်တယ်လို့ကျုံမှလည်းခမားနဲ့ဆက်ရမှာအလုံးလုံးတက်တယ်လို့ဖြစ်နေပြီနေတာနေပါဗျာအဲဒီခဏမှာလေကားမှတက်လာတဲ့ခြေတန်တွေကြားရပြီးနောက်တကားကိုခေါက်လို့ဦးဆန်ရှာကဖွင့်ပေးလိုက်ပါတယ်တို့အခါအရက်6ပြည့်တန်မနေရှိပြီးအရက်နဲ့လိုက်အောင်တောက်ခံနေရဥယောပတိုက်တာအဝိစားနဲ့ကြားနာစွာဝစ်စင်ထားတဲ့လူတစ်ယောက်ကအခန်းတွင်းကိုဝင်လာရာသူ၏အဝိစားတို့မှစာရေးစက်ကူမှပါရှိရဲ့နန်းသာစီအနံကတခန်းလုံးမှွေးကြိုင်သွားစေပါတယ်မင်းအောက်မှာလိမ့်လျက်ရှိရဲ့မုတ်စိမ့်နဲ့လဝဲပဲလက်မဝစ်ထားတဲ့လက်စုတို့ကိုမြင်သဖြင့်ကျွန်တော်တို့ကညနေပုံးစုထားတဲ့မျက်နှာကိုမမြင်ရပဲအိန္ဒိယတိုင်းသားတယောက်ဖြစ်တယ်လို့အကဲခန့်နေကြပါတယ်။ညနေဖုံးမှာတော့အစမ်းတကျယ်မဟုတ်ပဲအဝိနံတစ်ခုကိုမျက်နှာအထက်ပိုင်းစီးထား၍မျက်လုံးနေရာတွေမှာအပေါက်နှစ်ပေါက်ဖောက်ထားယုံများဖြစ်လျာထိုသူကကားပေါ်မှာဆင်းလာ၍လေကားမှတက်လာတဲ့အခိုက်မှာတော့ထိုအဝိကိုစွန့်လာခဲ့ဟန်တူပါတယ်။လူရဲ့မျက်နှာကမျက်လုံးကအကျဉ်းစာရိတ်တာကိုဖော်ပြနိုင်တဲ့တတိရှိပေရာကျွန်တော်တို့ကညနေဖုံးကြောင့်ညလုံးတွေကိုမမြင်ကြရပါမယ်ခိုင်ကန့်တဲ့ပယူနဲ့ရှေလျားတဲ့မေယူကြီးကိုမြင်ရလို့ရှေလျားတဲ့မေယူကြီးကိုမြင်ရလို့ခက်ထန်တင်းမာတဲ့စိတ်သဘောရှိကြောင့်အကဲခတ်နိုင်ကြပါတယ်ထို့သူကအမှုတွေထိုင်နေကြဖြစ်တဲ့ကလပ်ထိုင်မှာထိုင်ပြီးနောက်အင်္ဂလိပ်ဘာသာနဲ့ကျွန်တော်လာခဲ့မယ်လို့ရေးလိုက်တဲ့စာကိုရတယ်မဟုတ်လားအဲဒီလိုမေး၍ကျွန်တော်တို့နှစ်ယောက်ကိုမိကသူကဦးဆန်ရှာဖြစ်လေတနည်းလို့အကဲခတ်ဟန်နဲ့တယောက်စီကြည့်နေရမှာတော့ရပါတယ်ဒီဟာကျွန်တော်မိတ်ဆွေကိုသိမ့်မောင်ပါတဲ့အမှုတိုင်းမှာသူနဲ့တွေ့ပြီးအလုံးလုံးနေကြပါဒါထက်ခမားနာမည်ဘလူခေါ်လဲရာဟင်ဘလူခေါ်တာပေါ့အိန္ဒိယပြည်ကစော်ဝါမျိုးရဲရပါဒါထက်ခမားမိတ်ဆွေကနှုတ်လုံမယ်လို့စိတ်ချရပါမလားအမှုကတဲ့အရေးကြီးလို့မေးရတာပါကျွန်ုပ်လည်းရှောင်ပေးမယ်လို့ထာယာမထားလိုက်သေးတယ်ဦးဆန်ရှာကလက်ကိုကိုင်းကပြန်တွန်းလိုက်လို့ဦးဆန်ရှာကလက်ကိုကိုင်းကပြန်တွန်းလိုက်လို့နေရာမှာပြန်၍ထာယာပါတယ်ကျွန်တော်ကိုယုံရတယ်လို့သူ့ကိုလည်းယုံနိုင်ပါတယ်စိတ်ချပြီးပြောပါ။ကဲဒါဖြင့်ဒီရဲ့ចောင်းနဲ့ပတ်သက်ပြီးနှစ်နှစ်အတွင်းမှာနှုတ်လုံပါစီမယ်လို့နှစ်ယောက်လုံးကိုကတိထားစီခြင်းနဲ့ဗျ။နှစ်နှစ်ကျော်တော့ခမားတို့သဘောတိုင်းပါပဲ။
เอริกาจะนอนรุ่นนี้เอากะกระดิ่งท่าจ่าลีเลยนี่น่ะพูดแต่ท่าเราหรอคุยมิวจ่าบุจะนอนตั้งแม่มาเลยจะนอนกูสิขันเนี่ยปกัวเอ็งนี่อาจจะมีลมมาจินดามันเทียบเส้นนี้หรอตู้กูจะเลี้ยงกูลุ่มตีจีรุ่นเอ็ดวันนี่น่ะพูดตัวอาจจะพิบาร์เลยจะนอนนานเลยบาร์เลยอาจารย์เชียวสิสัวมหายาจะสอบวิจัยเปลี่ยนลุ่มเสียงจะนอนตั้งไหนเดี๋ยวอาจารย์พิบาร์ไหมทุกสักกูจะเรียกเขาทุกตัวก็เลยทายมาอยู่ที่เอ็คคนท่าบีอาจารย์อยู่เรียน
ချလိုက်ပြီးမှန်ပါတယ်ကျွန်ုပ်စောပါပါပဲလျှော့ဝက်နေလို့အပူပါပဲအဲ့ဒီလူဆိုကကလပ်ထိုင်မှာပြန်ထိုင်ပါတယ်တိုင်မင်းစရာရှိလားတိုင်မင်းမှာကျွန်ုပ်ကိစ္စအင်မတန်လျှော့ဝက်ရတဲ့ကိစ္စဖြစ်လို့တော့ကိုစလေကိုတော့ဖွင့်ပြောလို့မဖြစ်လို့ကျွန်ုပ်ကိုယ်တိုင်အိန္ဒိယကလေမြန်နဲ့လိုင်းလာခဲ့ရပါတယ်ကျွန်ုပ်တို့စီကတော့ကြားရနေတော့ကျွန်ုပ်ကအားကိုးပြီးလာခဲ့တာပါပြောစရာရှိရတာပြောပါအဖြစ်ပျက်ကဒီလိုပြလွန်ခဲ့တဲ့9နှစ်လောက်ကအင်္ဂလန်ကိုကျွန်ုပ်သွားနေတော့လူစီဝိုင်းဆိုတဲ့ကားကြီးထဲမှာတယောက်နဲ့ချစ်ကျွမ်းဝင်ခဲ့ကြတယ်ချစ်ကျွမ်းဝင်ပြီးစရွေလုံလုံကျူးကျူးရင်းမိလို့ပြန်ပြီးလိုချင်နေဆိုပါတော့လူစီဝိုင်းကိုတော့ရန်ကုန်ရောက်နေလို့ဟိုတနေ့ကမင်းတို့မင်းရှင်ဟိုတယ်မှာဥရောပတိုက်တာပရိသတ်ရှိမှကပြတာကိုဒီကြိမ်မြင်မှုလိုက်တယ်ဒါထက်တိတ်တိတ်လက်ထက်တဲ့စီတိလွန်ထားသလားဒီလိုတော့မဟုတ်ပါဘူးဒါဖြင့်ဘာရေးကြီးလဲဆိုပါ යි ခမားချစ်စာကြိုက်စာလောက်ရင်းမိုံနဲ့သူကထုတ်ပြလို့ဘသူကယုံကြည်မှာလဲလည်းရေးရရှိနေတာဟုတ်ဗျတူအောင်တူရေးတယ်ဆိုရင်ဖြစ်တာပေါ့ဗျကျွန်တော်ဖို့အထူးမှလှုပ်ထားတဲ့စက်ကူနဲ့ရေးတာဗျခိုးယူတယ်ပြောနိုင်ပါလေကျွန်တော်တစ်စိတ်လည်းပါသေးတယ်ဗျအတူခိုးလှုပ်တယ်ဗျဓက်ပုံကလည်းရှိသေးတယ်ဗျဝင့်ရင်ရတာပေါ့ဒါတွေမကသေးဘူးနှစ်ယောက်တွေ့ပြီးရိုက်ထားတဲ့ပုံဖြစ်နေရဲ့ဟမ်ဒါကတော့စိုးတယ်ဗျချစ်တယ်ကြိုက်တယ်ဆိုတာယူသလိုအနှံ့သလိုဖြစ်မိရပါပဲဗျပြန်တောင်းလို့မရဘူးလားစမ်းမိပြီဗျမရဘူးဒီအတိုင်းတောင်းလို့ဘာရမလဲငွေနဲ့ဝင်မှာပေါ့ဝယ်လို့လည်းမရဘူးဗျဒါဖြစ်ခိုးယူဗျဒါလည်းနှစ်ခါသုံးခါစမ်းမိပြီပလိတ်နဲ့လမ်းဖမ်းလည်းမတွေ့အိမ်ဖောက်ရှာလည်းမရမျိုးမျိုးစမ်းမိပြီလုံးလုံးမတွေ့ဘူးလားအရှင်းကိုမတွေ့တာပါဗျာတော်တော်ကြွားကြတဲ့ကိစ္စပါလားကြွားကြဆိုဘာပြောကောင်းမလဲဟိုတုန်းကတော့ကျွန်ုပ်ကမင်းသားအခုတော့ငွေတဖခင်ကွယ်လို့သူ့နေရာမှာဆက်ခံနေရတော့ကားကြီးတဲ့တယောက်နဲ့တွဲရိုက်ထားတယ်ဆိုတော့တဲ့အယုတ်ဆိုးနေတာပေါ့ဗျနေပါဦးစော်ဝါကြီးဒီတက်ပုံကိုသူကဘာလို့မလို့လဲကျွန်ုပ်ကိုအရှက်ခွဲမလို့လေဗျဘလို့ခွဲမှလဲလေကျွန်ုပ်ကဟိုက်ဒရာဘတ်နဲ့မဟာယာစာစော်ဝါကြီးနဲ့ဒုတိယသမီးရောနဲ့လက်ထပ်တော့မယ်ဆဲဆဲဖြစ်နေတာဗျဒီစော်ဝါကြီးကအင်မတန်အယူသီးရဲ့သမီးရောကလည်းတိတ်အရှက်ကြီးရဲ့ဒီရဲ့เจ้าကိုတရင်တန်တန်ကြားသွားရင်တော့လက်ထပ်ဖို့ကိစ္စပြက်ပြယ်ပြီးသားပဲဟင်လူစီဝိုက်ကဘာပြောလို့လဲဓာတ်ပုံကိုသမီးရောစီပို့လိုက်မယ်တဲ့ဒီမိမအင်မတန်ကောင်းပါတယ်စိတ်လဲကြီးရဲ့လုံးမယ်ဆိုရင်တကယ်လုပ်တာလူကသာမိမဖြစ်တယ်စိတ်ကတော့ယောက်ျားလက်မမီအနိုင်အောင်တင်းပါတယ်မိမဗျကျွန်ုပ်ကိုမိမမယူပြရဘာမဆိုလုံးမယ်လို့ကျိန်းနေတယ်ဒါပြင်အခုလောက်ရှိပို့များပို့ပြီးနေမလားမပို့သေးပါဘူးလက်တတဲနေမှာရအောင်ပို့မယ်လို့ကျိန်းထားတယ်ကျွန်ုပ်တို့ကရှေ့လာမှာလက်ထပ်မှာပါဒါပြင်အချိန်ရှိပါသေးရဲ့စော်ပွားကြီးမပြန်သေးဘူးပေါ့မပြန်သေးပါဘူးလူစီဝိုက်ကမင်းတို့မင်းရှင်ဟိုတယ်မှာတဲတယ်ဆိုလို့ကျွန်ုပ်ကရိုင်းရဲဟိုတယ်မှာတိတ်တိတ်တင်းနေပါတယ်ဒီတက်ဖို့ကိုကျွန်တော်ရအောင်အကြံပေးစီချင်တာလားတစိတ်ကလေးပြလှုပ်ပေးပါငွေတော့ကောကုန်ကျင်တဲ့လောက်ကုန်ပါစေတကယ်လားအိုးကျွန်ုပ်နဲ့တဝက်ခွဲပေးစို့ခွဲပေးမယ်ဗျပြီးရောတဝက်ကစော်ဘွားကအင်ဂျီအိတ်ထဲမှာတရေအိတ်ကိုထုတ်ပြီးရာနံစက်ကူတအုံနဲ့ရွှေဒီငါးတစုပ်ကိုဇပွဲပေါ်မှာပုံချလိုက်တယ်လူစီဝိုက်တဲတော့မင်းတို့မင်းရှင်ဟိုတယ်မှာနော်ဒီလိုပဲကျွန်ုပ်စုံစမ်းရပါတယ်ကဲဒါချင်းစိတ်ကြပါစော်ဝါကြီးကျွန်တော်ရှိသမျှကြိုးစားပေးပါမယ်နောက်တနေ့ညနေမှာကျွန်တော်ကအလုပ်တိုင်းမှာပြန်လာတဲ့အခါဦးဆန်ရှာကအင်ကိုပြန်မရောက်သေးပါဘူးထိုနေ့တနေ့လောအဖို့ဦးဆန်ရှာကဓာတ်ပုံကိစ္စအတွက်ကြိုးစားလျက်ရှိရဲ့အကြောင်းကိုကျွန်တော်ရင်းမိလို့ဤသို့သောအခြေအနေရှိတာကိုသိလို့ဇောနဲ့စောင့်မျှော်လျက်ရှိရပါတယ်ဤအမှုမှာတခြားအမှုတွေလိုရင်ဖို့လှိုက်ဖွယ်ရအချင်းရောင်တွေမပါပေမဲ့အမှုတွေမှာအိန္ဒိယပြည်မှာလာရတဲ့မဟာယာစာတယောက်ဖြစ်နေလို့စိတ်ဝင်စားမိပါတယ်ကျွန်ုပ်အဖို့အမှန်ကိုဆိုပါကဥဆန်ရှာလုံရရင်ဖြစ်မယ်လို့စိတ်ချထားပြရကြောင်းစိတ်ထဲမှာဒူလောဒူလောမရှိပဲလုံပုံလုံနီးကိုတိလို့သမားနေတာစောင့်မျှော်နေရဖြစ်ပါတယ်။ညနေ9နာရီအချိန်ခန့်မှာလန်ချာကလာတယောက်ကတကူလုံးချွေးတွေရွှေလျက်အိမ်မော်တက်လာပါတယ်။အကူပတ်စံပြီးပါအကူ။အဲဒီလိုတောင်းလိုက်ရကျွန်ုပ်ကဤရခန်းထဲမှာလန်ချာစီလာခဲ့သူမရှိကြောင်းပြန်ပြောလို့တွားကိုဖြဲကကလတ်ထိုင်မော်ကိုထိုက်ချလိုက်တာမှဥဆန်ရှာဖြစ်နေတာကိုကျွန်ုပ်ရိပ်မိပါတော့တယ်။ရုပ်ပြောင်းရုံလေးအလုံးမှာဥဆန်ရှာရဲ့ကျင်လေပုံကိုကျွန်ုပ်သိပြီးဖြစ်ပေမဲ့
ကျွန်တော်မှအနီးကိုကကတေချာစွာကြည့်မိရောမှာတကယ်ပဲဥဆန်ရှာဖြစ်နေတာကိုယုံကြည်နိုင်မှာတော့တယ်။ကျွန်တော်ဥဆန်ရှာကရေချိုးကန်းဝင်ပြီးတော့တကူလုံးမှဆေးရောင်တွေကိုချုပ်ပြီးရနောက်ထုံးစံအတိုင်းကြာနာစွာဝေစားလျက်အပြင်ကိုထွက်လာပြီးဘလကလန်တိုင်းပေါ်မှာပြစ်လေကအတန်းကြာအောင်ဟဟဟပပန့်ရှိမောနေပါတယ်။ဘာများတိလောက်ဦးမျိုးနေရလဲဆရာကြီး။မျိုးစုဘာပြောကောင်းလဲဗျာ။ဒီနေ့ကျောင်းဘာတွေရှော
ကျဆားခဲ့မှာပေါ့ဒီလိုဗျဒီကနေ့မနေ့ခမည်းထွက်သွားပြီးရနောက်ကျုပ်ကိုကျုပ်စီးရီဆိုဂိုရင်ကြီးကလားလိုဝင်ပြီးလမ်းချောင်းတစ်စီးသွားခခဲ့တယ်ကျုပ်ကြံဘလို့လဲဆိုတော့မင်းတို့မင်းရှိဟိုတယ်မှာဘွိုင်းကလားတို့ဘတ်တလားဆိုတဲ့အစီခံကြီးကအားလုံးကလားတွေဖြစ်လို့တော့မစ်လူစီဝါအကြောင်းကိုသူတို့စီကစုံစမ်းခြင်းကလားချင်းချင်းမှပူပေါင်းကပ်ပြီးတော့မီးလိုမြန်လိုကောင်းတာဟုတ်ဗျပူကပ်ပေါင်းပြီးမီးလိုမြန်လိုကောင်းတာဟုတ်ဗျဟိုတယ်မှာတဲတဲ့ဧည့်သည်အကြောင်းသိချင်ရင်မနေကြတော့ပါလို့ဆိုတဲ့အထက်လူတွေထက်အောက်တန်းကအစီကံနေမှသာတာပြီးတော့စုံစုံနေနေတည်တာ ਉ ဒါနဲ့ကျုပ်ကလမ်းချားတစီဆွဲပြီးတော့မင်းတို့မင်းရှင်ဟိုတယ်ဘက်သွားတဲ့အခါမှာလမ်းအခီးတဲ့တွေကဟေးလမ်းချားအားလားဆိုပြီးခေါ်လိုက်တာမပြောပါနဲ့ရော့ကျုပ်ကလည်းကိုယ့်အိမ်ကိုပြန်တဲ့လမ်းချားသမားလူလူနဲ့ရှေ့ကိုလက်ညှိုးထိုးပြပြီးအတင်းထွက်သွားရတော့တာပဲဒါနဲ့တော့ခံမူမူဂိုရာနှစ်ယောက်နဲ့တွေ့လို့အတင်းခေါ်ရာနဲ့မသွားရင်လိုက်ထိုးမယ်ကြီးလုံနေလို့ပစံတမပူဆွဲပုတ်ခဲ့ရသည်ရဲ့နောက်ဆုံးမှဟိုတယ်ရောက်တော့လမ်းချားလေးကိုတနေရာထိုးတာပြီးဟိုတယ်နောက်ဖေးကအစီကံတန်းလျာဝင်လမ်းချားကလားလူလေရောက်ဆောင်ဗတ်တလာတို့ဝိုင်းကလားတို့နဲ့မိတ်ဆွေဖွဲ့အရက်လေးပါလေးဝယ်တိုင်းပြီးတော့မှဟိန္ဒူစတန်နီဘာသာနဲ့ကြုံတိကျင်တဲ့အကြောင်းအရာတွေကိုစုံစမ်းကြည့်ရတာပေါ့သူတို့စီရရတဲ့တတိယဘာလဲဆိုတော့လူစီဝိုင်းဆိုတဲ့ကကြည်တဲ့မှာအင်မတန်လဲချော့စကားပြောရလဲကောင်းလေတော့ဂျင်မခါနာကလပ်တစ်ခုလုံးကဘူရီယဝိုင်းပိုးပန်းကြတယ်ဆိုပဲပေးလိုက်ကြတဲ့လက်ဆောင်တွေဖိတ်လိုက်ကြတဲ့ထမင်းစားပွဲတွေဆိုတာပြည့်သွားတာပဲတဲ့သို့တော်လဲအဲ့ဒီဘူတွေထဲမှာအထူးသဖြင့်မှန်မှန်ကြီးပိုးတဲ့မစ္စတာနော်တင်းဆိုတဲ့ဝိလုံတော်ရတယောက်ရှိရဲ့အဲ့ဒီဘူကတော့အနည်းဆုံးတနေ့တစ်ခေါက်တစ်ခေါက်တလေနှစ်ခေါက်လာတယ်တဲ့ညနေတိုင်း၄နာရီလောက်မှတစ်ခေါက်တစ်ခေါက်တော့မှန်မှန်ကြီးလာတယ်တဲ့ဗျ၄နာရီလာပြီး၆နာရီလောက်မှဂျင်မခါနာကလပ်ကိုလူစီဝိုင်းနဲ့အတူနှစ်ယောက်သားထွက်သွားကြပြီးတော့၁၇နာရီလောက်မှပြန်လာတယ်တဲ့ဗျဒီတော့ကကြုံစင်းစားရတာဗာလဲဆိုတော့အဲ့ဒီနော်တင်းဆိုတဲ့သူကလူစီဝိုင်းနဲ့တမီးကြီးစားပဲဖြစ်နေကြရလားဒါမှမဟုတ်ဝိလုံတော်ရဆိုတော့ကျုပ်တို့စော်ဘွားကိုအမှုလုပ်မယ်အကြံရှိလို့တိုင်ပင်နာလားဆိုပြီးတော့စဉ်းစားရပြန်တယ်။ဘာကြောင့်လဲဆိုတော့အမှုလုပ်ခြင်းလို့ဝိလုံနဲ့တိုင်ပင်နေဆိုရင်ဒီတပ်ပုံကလူစီဝိုင်းစီမှာမထားပဲဝိလုံစီကိုပို့ထားမှာဖြစ်လို့တော့ကျုပ်ကြံစီရင်လူစီဝိုင်းစီမှာမကြံစီရပဲဝိလုံနော်တင်းရဲ့အလုပ်တိုင်းမှာဖြစ်စေနေအိမ်မှာဖြစ်စေကျုပ်ကြံစီရမှာ ਉਹ တကယ်လို့တမီးကြီးစားဖြစ်နေတော့ဒီတပ်ပုံပြမှာမဟုတ်ဘူး။ဒီလိုဆိုရင်လူစီဝါနေရဲ့ဟိုတယ်မှာပဲကျုပ်ကြံစီရမှာပဲပြင်းနေပြီလားဗျကိုသိမ့်မောင်ဒီယာရီကိုခမားတိထားနေမှာကျုပ်ကြံစီရပုံတွေကိုခမားနားလည်မှာမို့လို့ရှင်းလင်းသွားအောင်ကျုပ်ကပြောပြနေရတာပြောတာပြောပါကျွန်တော်နားထောင်နေပါတယ်ဒါနဲ့ကျုပ်ကရီစာလာအမှုတယ်လားလို့တီးခေါက်ပြီးစုံစမ်းနေုံမှာမျိုးစုနော်တင်စုရဲ့လူရောက်လာရောဗတ်တလာကပြလို့ကျုပ်သိရတယ်ဒါနဲ့နော်တင်ကကားပေါ်မှာဆင်းပြီးဟိုတယ်ထဲပြားဟိပြားရဝင်းလူစီဝိုက်တဲနေရဲ့အခန်းကိုတက်သွားနိုင်ဝဲလောက်စကားပြောကြပြီးတော့မှကတိုင်းကရိုက်ထွက်လာသူ့မော်တော်ကားပေါ်တက်ဒရိုင်ဘာကိုစိန့်မေရီဖျားရှိကိုကြောင့်မြ мян မောင်းမှုအမိပေးပြီးသူ့ကားနဲ့ထွက်သွားပါလိရောကျောက်ကလည်းလူပုံပန်းမြင်ရအောင်ဝင်းတကားနာလန်ချလေးနဲ့မယောင်မနဲ့လှုပ်ပြီးကြည့်နေလို့ကြားလိုက်ရတာဒါနဲ့ကျောက်ကလိုက်သွားရင်ကောင်းမလားလို့စဉ်းစားနေရောမော်တော်ကားတစ်စီးလာဆိုင်လူစီဝိုက်ကပြာဟိပြာဆင်းလာကားပေါ်တက်စိန့်မေရီဖျားရှိကိုကြောင့်မောင်းမှုဒရိုင်ဘာကိုပြောပြီးတော့သူ့လည်းကားနဲ့ထွက်သွားပါလိရောဒါနဲ့ကျောက်ကဒီတခါတော့မလိုက်မဖြစ်ဘူးဘလို့လောက်ပြီးမိအောင်လိုက်ရမလဲလို့စဉ်းစားနေရောဘူသုံးလေးယောက်တက်စီတစ်စီးနဲ့ဆိုက်လာပြီးဟိုတယ်ပေါ်တက်သွားပါလေရောတက်စီရဟိုတရထွက်လာပြီးမြို့ရဲမောင်းမယ်လို့တော့ကျောက်ကလမ်းချားလေးကိုကြောင်ထဲမှာအသာထိုးထားပြီးတော့တက်စီကိုလက်ပြပြီးဒရိုင်ဘာကကျောက်ကိုအေးအောင်မလုပ်ဘူးဗျဒီရောမှကျောက်ကသခင်ခေါ်တယ်လို့ပြောလိုက်တော့မှဒရိုင်ဘာကရက်ပြီးမီးရပါကျောက်ကဘာမှမပြောဘဲကားပေါ်တက်ငါးချက်တန်စက်ကူတရွက်ပြစ်ပေးပြီးမှစိမရီဖျားရှိကိုကြောင့်မြ мян မောင်းခိုက်ရတာ ਉਹ ပဆက်ရတော့မှဒရိုင်ဘာကလားအန်အော်ကြီးစွာနဲ့စက်ကူကိုအိတ်ထဲထည့်ပြီးတော့ကျုပ်ကိုတကြည်ကြည်နဲ့မြူရဲမောင်းပါလေရောစိမရီဖျားရှိကိုကြောင့်ရောက်တော့သူတို့နှစ်ယောက်ရောက်နေနေလို့ကားတစ်စီးပြန်ထွက်လာကားတစ်စီးကဟိုမှာပဲစောင့်နေရဗျစိမရီဖျားရှိကိုကြောင့်ဆိုရရသူတို့အင်္ဂလိပ်ခရစ်ယာန်နေရာလက်ထက်ရင်ဖျားရှိကိုကြောင့်မှအခမ်းအနားပြုလုပ်တဲ့ထုံးစံရှိလို့ကျုပ်ကသူတို့အကြံကိုတွေးပြီးသားပဲဒါနဲ့ကျုပ်ကဒရိုင်ဘာကိုအရက်ခိုင်းပြီးဖျားရှိကိုကြောင်ဝါကမရမလဲသွားကြည့်ရောအင်္ဂလိပ်ဖုန်းကြီးရဲ့နော်တင်ရဲ့လူစီဝါရဲ့မော်တော်ကားဒရိုင်ဘာရဲ့လေးယောက်သားရက်နေကြပြီ
Korean Boji, Gangwate and Nine, let him marry help your Scabioni at Triare. Joe Windoro, nodding Zurebua, Joe Berleji. Ya Yibia Yabdila, Joe Buko Gamio, a Dinsway Cordoro, Joe Ma Bumadi Pamadi, Lantern and a light to Harao. Louing Aro, Duruni out, did he say, and Liam Yan letter de Gesama. Tate Nia, Maba Kaunalo, Korean Boji, Gangwani Edra. Luso Bio Sobi, Joe Go Sway Cordoro, Bioma Duro Korean Tosanda. A maybe Barry Lobio, Jogo Mingaja Pilula. Thrule Gabo de Dwajabi, Driver Mountra Dwarabia. Diepsico Jog Dreamilo, Udea Jabi, Yibi Yijim Sinirao. Sileps de Pabibia. Dina go? Erina Usan Shaga, Tonyadi to Aloshi de Lo, Tamisaya, a Tamishi de Bulu Jobi, Coffee de Quane, Pamona Chago, Catodo Sada in a Kaiko Dema, come ya like a yelling of you. A Saint de Mabe, Bele Epeca Emma, come ya jowla. Kamiana to do so, Bama Jabau. Ga, Tabs in Nia Jabi. A look up Lulia. The door dying, Mindo Mission Hotel, Jodo to Army. We out door Jobure at Dina Lobido, Kamia Bama, Wimison, Nalila. Gangla Babibia. We out door, Biobi and the Nepa Babsilime. Edema, Kamia Wimbaline. Now Soma, Jogo, who did it, Quadrin to Hatalime. Now Miamajami, a dreamer, Jo Tarenia, Kamia Saltine, Rima to cook Queen Tayagani, Pedora, Kamia Milime. Gamavi. Dear Hama, come ya, Bama Maloneo, Joko da Dini, come ya, Nina, Nani Yaga, Joni Bime. Gamavi. Joga Lego, Hori Lum Yabi, a tabby like the Akama, come ya, Hori Halio, Ribangani, the Dunabi, me, Milo Ohame, Jala. Gamavi. Diha, the Tama Hobau. Was in Daga, Joela get it, me go to take a Sazi Aliba. A canoe, the Dunai, Hori Baga, a Bakelia, Piltra Dabio, me go re, Tralime. Come ya. Me, me, no, all I dare come. Dipping regale, like your all I may. Eridoma, come ya, land out got doavi sounding. Metagi, joe like lacame. Gong on mammy yella, good dema. Mammy barre. The no loga, come ya, papi, women swayau. But rebound now, as ya be, come yao, geniame. A tabby like dare come, dear Leo, did we? Me, me, no, all. Now be all, land out got sounding. Tabby mola, the no loga. Tama babia, guy, tabby, joe do doabu, be naome. Usan sha, a can drink of wind doabi. Namini can tare a kama, re e, shan kama, shan bao me, sara rune, shan do dati dea at the wissing gaya. Gonsao ne de gua, shan e du la da, the no do gurame, yiwe meso shini barore, the no doga, mindo mishi hu de go sayo tare a car, mouse up ulalu, damiwe tunta jabi pia, the no doga lambo ma, the pibi shala jaze, hu de ba winti de waima, luriga, lia de wai ngayo de wai sa de pia, inia tonia rima su yonga shi jabare. The no doga, who de aniba de waima, sinja shalia shijaze. Diloko de maue, Jodo Mahayaza, tu de bongo, tu ne yume, gala minamio, mimiense genelo, Lucy Wagale, tu alda no de mi maule, soima igame, tu do da ke samishibao, di debo over ma tale tibua yedie. Da kamia alo belli? Tu de bonga, bongi suro, tu gorema, what halum appeal, denia yama dainta mabe. So zamaubia. So was you change out tabule lekana taujio, di debo, dwalia a yes you doada de lekana shee. Daro ho babi, tada nia, come ya bululo shamle. Joku remishabau, do biakime. Padu lebia. Lucy waguli. Jensen zizibia, come ya kailu dua biamadela. Gi di aboli. Ho, yoizoe, ho alada, Lucy wagane do the bia. Don't matter, mimine no goodema. Moto gaga, who de bawama saga dana de biane. Casso with Harry Galadioga, Nina Lulure Lekanane, Modoga de Cargo, Yemi Prime Buga, the Tadiogale, to need to Bulomelo Luya Jalo, the Yone dia, Sagamia Javarore, to a car, Lule out the white side of the white pega, Sagaboni Dare, the Tagalariga, and Ego Gila Javi, Eba Tuba, Talk and Yosu Jayama, Alo Yemse Go Javarore, Dupi, Gamma, Saint Anne, Lucy Wama, and yet the Mamiane Dure Galada Suye, a Lego Janebi. Toja, Yajare, Ladija, Tota Dija, Kailumata, Shini Dima, Shanto Daji get the Wissin Tare Usan Shaga, Lucy Wago, Yamudazuye Elema, Kesebu, Yewin Havare, Erilone Usan Shaga, Lucy Washiko, Yaldane de Biane, Okanemiga, Leza Dobby, Yenama, Duimia, Sija Lavare, Tuaka, Yamure Galariga, Trabi Tabio, Gonsa Wissa Tare, Pama Doni Yagada, Nija Yikera, Lucy Wa Hotere go, Diaga Lipobi, Tane Duriga, Daya Yare Usan Shago, Puitu Javare. Lucy Waga, Mimigo, Gesame Bure, Shandor Dajigo,
ที่ก็น่าจะตัวละกูก็อยู่น่าพิมพ์ให้เนี่ยเลิกการที่บอกมาจะจีบอีเมจันน่าตัวน่าลุ้มยาแต่ชัวร์ตีชาบาวิโลอิงเล่พัฒนาสกันเนี่ยเปล่าเลยแต่ชัวร์ก็รอมาตีได้เปล่าทำไมเสียงยาวมาขึ้นมาอูเอริโลอิงเล่โลเล่มีเปล่าจ้าวเลยแต่ชาติยาวก็เลยลุ้มสีไว้กูขมยาวลุ้มโลหูกาวนี่ยันเซมียาพิจารณาฮอริยาเชียงจียาเกลุขมยาแกงกางตัวเลยเอริโลเล่มีเปล่าบาดีเลยน่าที่ยาวก็เลยยิ้มยันลุ้มจ้าว จะทำให้ตัวเลยไหมอาจจะขอเงินมาเก่าละเอริโลรู้สิว่ากูเล่นไม่บาร์เลยทุกครั้งหัวใจมาสีกันนี่ก็เลยช่วยลาจารียาลูซี่ว่าก็เจน่าต้องยืนทานเองเช่นตัวตาจีกูจุ่งกูจุ่งเก็บผู้เปล่าเลยลูเรก้าอุสันชาโก้หัวใจจุ่งกูจุ่งตัวเลยยาจะนั่งมาเป็นมาอันนี้มาอุสันชามาทานเลยอาจารย์ยืนกูสามยอนียาบาร์เลยสีกันนี่อุสันชาโก้สบายจิตคู่บ่มาจินทาจารียาอุสันชาก็เช่นอีเห็นเลยเล็บยาเลยลู เรื่องมันจะคู่กับไปทำอะไรบ้างเลยอีดีก็จะนึกว่าจะไปเจอพี่ดาวเยี่ยมีโลจะนึกว่าการยืนรับประมาณสิ่งมีกูทวดเกลียดเลยกูเป็นเรื่องมาเปลี่ยนตัวมีอ๋อมีลูกอะไรตีเรนอันนี้ประมาณสิ่งเดียวกันละมีมาเปลี่ยนตัวจะจู่ๆสุ่มยาก็มีอ๋อให้จ้าวเลยอาการเรื่องมารอมีกูรีก็เลยจะไปจะแค่ลงมาเวลีเอชียาหัวใจสิ่งนี้ทุ่มมาอีมาพี่ลูกกับพี่เสียเสียขาดตัวจ้าวเลย ทุกครั้งจะนึกว่าเราเลิกวิทยาปีที่ผ่านไปอุตส่าห์มาทำอะไรจ้าแล้วเราก็ตัวเองสาวนี่เลยยามจะมีอะไรอุตส่าห์ช่างเราอยู่จะนึกถึงการมีแบบกูแค่ตัวเดียวช่างเราจ้าวเลยวันนี้เลยจ้าจะบอกยังไงล่ะทำอะไรเนี่ยจะตีแกไปบีไม่รู้ตีแกอะไรจะบอกเรื่องใจมาบีตัวเราตีอะไรบ้างจะนอนพี่น้ำมันเลยดีบ้างแต่มันเนี่ยเล่าว่าแค่เชื่อใช่ไหมแล้วมามาขมยามีเนี่ยก็ลาเรียดเดียวดีพอมาเรียนอารมณ์ เจ้าสิ่งมีชาติอะไรสุระขมยาเยี่ยมยังมั้งล่ะดีแล้วมาดีกันเลยลูซี่ก็รู้ว่าจีเอลูร์จะมีบ้าเอ๋ไปเยอะไปเยอะพี่จ้ารอเจ้ามีน่ะตัวเรียจ้าอะไรสุระแต่แกตัวมันหอบผู้สาวเลยเยี่ยมยังมั้งล่ะแต่เลยจะมีบ้าเอ๋เจ้ากูตัวขนาดมาตัวเองตัวอย่างไว้ไม่ยอมใจดวงจ้ารอขมยากูนี่เนี่ยตัวชาติอะไรเนี่ยเจ้าตีแกยังรับบ่จะนอนพี่ไม่ยังมีดีบ้าดีลูรีบ้าเอ็งอยู่มีหลังเนี่ยส่วนไม่มารู้ว่าจะน่าบลูเลสุระ ลูซูก็เลยชี้เลยเขาเลยสิ่งละอุบเจียบไปเขาเลยไม่ใช่ไม่มารอตัวเราเวลาสาธิตได้ด่าสิอุบเจียบไปเจ้าตัวลูซี่ไว้มารอตัวใส่เทมาที่จะบอกว่าเมียนลูซูเป็นลี่อ๋อเอเยสุยที่หาทางเรียนยาลี่เจี๊ยจีเมื่อสุราเจ้าตีเอเขามีอารมณ์มีลูอ๋อมีกูเรื่องล้วนเนี่ยใช่ไหมตัวน้าก็เจ้าเลยไปอ๋อจีลูตัววัดทางเรียนยาเจ้าตีเกียบไปบีเนี่ยเอาตีเอสิ่งนี้ละทบิคุยอยู่เลยแล้วก็ลุลลี่เวชี่อ๋อเลยแล้วเจ้าใส่ทางเนี่
ကုန်းချံပူရာယုံကိုလိုက်လာကြပြီးတော့ထုံးမတပန်ခြေချင်းလျှောက်ကြပြီးနေအိမ်ကိုရောက်လို့လေကားမတက်မယ်ပြူရာမှာစနုပ်တို့ရဲ့နောက်မှာကိုနိုင်မစ္စတာဆန်ရှာလို့ပြောတဲ့ကိုကြားလိုက်ရတယ်။ဦးဆန်ရှာကဘသူပါလဲတည့်တန်ကြားဘူးပါလဲဆိုကစနုပ်တို့ကလမ်းမို့ကိုလမ်းမြောက်ကြည့်လိုက်သေးတယ်။အရင်အမောင်းသေးတယ်ပူလေးတယောက်ရှောက်သွားတာကိုမြင်ရပါတယ်။နောက်တနေ့မှာဦးဆန်ရှာနဲ့စနုပ်တို့ကမဟာရာ
ကျန်နေတဲ့ပူပေါင်းကခိုးယူဖို့လုံမှာအလိုလွယ်ကူကြောင်းနဲ့ပြောပြရမှာစောဝါကြီးကဝမ်မြဝမ်တာနဲ့လက်ဖဝါနှစ်ဖက်ကိုပုတ်ကဦးရှင်စွာနဲ့ရှင်နေပါတယ်စနုတ်တို့ကဟိုတယ်မှာဆင်းလာပြီးနေအိမ်ဘက်ကိုရှောက်လာကြလို့စနုတ်တို့ရဲ့တရှိကိုရောက်တာနဲ့တပြိုင်နက်ကလားတယောက်ကဆန်ရှာဆက်ဆိုပြီးစားတဲ့ဆောင်ကိုပေးပြီးထွက်သွားပါတယ်ဦးဆန်ရှာဆောက်ဖက်ကြီးရာအင်္ဂလိပ်ဘာသာန
ไม่กูบอกเลยมีมาอุสันชาเยอจังกูยังมีบาร์เลยมีมาบียังกันเลยก็อุสันชาเยอจังกูจ้าอยากบุยตัวอีเดียวกูอยากอยู่เลยตัวอุสันชากูต้องเปลี่ยนเมลูไม่สวยมีอะไรจะมากูตัดไปแก้บีพี่บาร์เลยตัวบ้านเนี่ยอุสันชาติโลเดียอยากกูตีตัวจริงจังชิจูมีบาร์เลยตัวพี่เวอุสันชาตีนั่นไม่จริงเดียวอสวันชีตัวพี่เด็กเนี่ยนอกเสกเขารู้จักยาวจ้าลูกเว็บีอุสันชาลูกน้ำมาแต่ไม่ไล่นอกเสกเขาบาร์ดีเย ตัวอุสันชาลูกก็เปล่าเลยบ้าบีตัวเธอตาโตยาวจ้าก็ยาวจ้าไม่กูจะบีบชีวีตัวจะมาเป็นตัวอักขมาอันน่าเชื่อเป็นมีมโหจ้าใส่ชาบาร์โรลูซี่ว่าจะคุลูซี่โนเดอุสันชาก็ทุ่งสาวกูพยายามเลยค่ะมีมีบอกมาอันยูเดียวตัวไหนเนี่ยอาการไม่มาบีดกาลูอันอ้อชิจูเรลขนาดเนี่ยว่าคงจะพักกูจังก้า
yellow nip in chilada go to Yavare, Tosago, Mahayaza saw Wago Yama, Mahayazaga, double address, say Tayabi Pinwe, Tina Dole, Usan Sharo, Dima Bioko Dima, Zobo Camaro, Tinzi Zelimia Shee, the tail of dog, show like Taba Birobia, every loop your like Barore. Hogabashi, Saisia, she udam ye tatare, Mahayaza the Umusure, so now Salangaro, Dima Piso Mavishi. Nasi mige zare pere tamya anong gule jesu demare shi.